အားလုံးပဲမင်္ဂလာပါ။SFA အန်တာတိန်မန့်မှာပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ကျွန်တော်တို့တင်ဆက်ပေးသွားလို့တဲ့အကြောင်းအရာလေးကတော့တကူတဲ့တမားရီတာခန်းစားခွင့်ရနိုင်တဲ့ဘဝရဲ့အကျိုးကျေးဇူးလေးများအကြောင်းပဲဖြစ်ပါလိမ့်။အပူရိမရှာနဲ့ဆွဲစကလုံးကိုမကြာခဏကြာဖူးကြမှာပါ။အများစုကတော့အိမ်ထောင်တယ်ရစီကဖြစ်ပြီးတကယ်လည်းအိမ်ထောင်တယ်အမျိုးမျိုးရဲ့အပူတော်ကားတွေကိုပတ်ဝန်းက
ောင်းကျိုးလေးကိုခံစားနေကြရတာပဲဖြစ်ပါတယ်။ဒါကြောင့်မို့ဒီကနေ့မှာတော့ပရိသတ်ကြီးတို့အတွက်တကူတဲ့ဓမ္မတွေသာခံစားခွင့်ရနိုင်တဲ့ဘဝရဲ့အကျိုးကျေးဇူးများအကြောင်းကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။ဒါတွေကတော့နံပါတ်၁စိတ်တိုင်းကြရတယ်။ကိုယ်စိတ်နဲ့ကိုယ်ဘဝကိုဖျက်တမ်းရတာကကျန်းမာရေးနဲ့လည်းညီညွတ်ပြီးတော့စိတ်ချမ်းသာမှုကိုဖြစ်ပေါ်စေပါတယ်။တခြားတယောက်နဲ့အဆင်မပြေမှုကြောင့်ကိုယ့်ရဲ့စိတ်ကိုချိုးနှိမ်ပြီးတော့လှုပ်ချင်တိုင်းလှုပ်ခွင့်မရတာမျိုးကတကယ့်ကိုပင်ပန်းလာပါတယ်။တကူတဲ့သမားတွေကတော့ဘာပဲလှုပ်လှုပ်ကိုယ့်စိတ်နဲ့ကိုလှုပ်နိုင်နေတဲ့အတွက်အမြဲတမ်းစိတ်တိုင်းကြနေမှာပဲဖြစ်ပါတယ်။နံပါတ်၂အပူအပင်နဲ့တဲ့အိမ်ထောင်တယ်ရီဘွားကအသားသမီးအပူအိမ်ထောင်အပူနဲ့ငွေကြေးပူပန်မှုတွေပါရင်ဆိုင်နေကြရတာပဲဖြစ်ပါတယ်။ဒီလိုအပူအပင်မျိုးစုံကတကူတဲ့သမားတွေကိုတော့မတက်ရောက်ပါဘူး။တကူတဲ့ဓမ္မတွေရဲ့ပူပင်မှုကမိဘနဲ့သူတို့ကိုယ်တိုင်အတွက်ကလွှဲရင်ကျန်တာကသူတို့ပူမှာအပူဖြစ်လာကြတာပဲဖြစ်ပါတယ်။နံပါတ်၃ကျန်းမာနှုတ်ပြောတယ်။အိမ်ထောင်ကြပြီးဖြစ်တဲ့အများစုကတကူတဲ့ဓမ္မနဲ့ရှင်လိုက်မယ်ဆိုရင်တော့ရုပ်ရည်နေရာကိုတွေ့ဖူးကြမှာပဲဖြစ်ပါတယ်။ဒါကအိမ်ထောင်ပြူရာရဲ့နောက်မှာပူပင်စရာတွေရှိတာကြောင့်ရုပ်ရည်သွားကြတာပဲဖြစ်ပါတယ်။တကူတဲ့ဓမ္မတွေကတော့စိတ်ချုပ်စရာမများတဲ့အတွက်ရုပ်ရည်ရင့်ရော်မှုနှီးကွင်းနေတာပဲဖြစ်ပါတယ်။နံပါတ်၄ကိုယ့်အတွက်ကိုအချိန်ရှိတယ်မိသားစုဆိုတာကိုထူထောင်လိုက်ကြတဲ့ကကိုယ့်အတွက်ဆိုတာကိုတိတ်မသွေးမိတတ်ကြတော့ပါဘူးဒါကြောင့်ကိုယ့်အတွက်အချိန်ဆိုတာကလည်းနေသွားတတ်ကြပါတယ်တကူတဲ့တမောင်တွေမှာတော့ကိုစားချင်တာစားအနားယူချိန်တန်ရင်အနားယူရင်နဲ့ကိုယ့်ရဲ့အချိန်တွေကိုကိုလိုသလိုအသုံးပြုနိုင်ကြပါတယ်နံပါတ်၅ဝေဖို့သုံးနိုင်ကြတယ်အိမ်ထောင်ဖက်နဲ့ဆိုင်တဲ့စိုးရင်တော့ကငွေကြေးဆိုင်ရာစတဲ့အခြေအနေအမျိုးမျိုးပူပန်နေရတာကအိမ်ထောင်တယ်ရီပဲဖြစ်ပါတယ်ပူပန်တော့ကအမျိုးမျိုးတွေအတွက်ငွေကြီးစီမံရတာနဲ့ကို့အတွက်တောင်ငွေမတုံးနိုင်ဖြစ်ကြရပါတယ်။တကူတဲ့တမားတွေကတော့ဒီလိုငွေခွဲပေးစရာပူပန်မှုတွေနေသွားတဲ့အတွက်ကို့အတွက်လိုအပ်တဲ့အရာကိုဝယ်နိုင်ကြပါတယ်။ဟုတ်ကဲ့ပါဒီကနေ့ကျွန်တော်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့တကူတဲ့တမားတွေသာခံစားခွင့်ရနိုင်တဲ့ဘဝအကျိုးကျေးဇူးလေးများအကြောင်းပဲဖြစ်ပါတယ်။ကြီးစုပေးခဲ့ကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။